right လေပါ။ဟောကြပါဘီကအဲ့လိုကြပုံရဲ့။အာသဘောကြိုက်ရောပုံစံပေါ်လာပြီဆိုတော့။ဟောဒီပမာဏမသူ့လား။ဒီနေ့ကသူ့ရမလား။အဲ။ကျေပြည့်နေတယ်။လာတယ်။ဒါကသူ့။တောင်ကြီးရဘူးကွာ။ကိုယ်တိုင်းလောက်ရောရောလုံးနဲ့ကြိုင်နဲ့လေပါဘယ်လိုလဲဟုတ်လား